Hello အခုရောက်ရှိနေတဲ့နေရာက Escala Hotel လေးဖြစ်ပါတယ်။ဒါက Escala Hotel ရဲ့ဒီ breakfast buffet ကျွေးရနေရပေါ့နော်။ဒါလေးကတော့ကလေးတွေအရင်ကြိုက်တဲ့အသီးလေးတွေချိုချင်လေးတွေပေါ့နော်။ဒါလေးကတော့ဒီမှာပြားရည်နဲ့လှုပ်ထားတဲ့ဒီအချိုရည်လေးတွေပေါ့နော်။ breakfast ဆိုရင်အရန်ကိုနာမည်ကြီးတဲ့ hotel လေးတစ်ခုဖြစ်ပါတယ်နော် review လည်းအရန်ကိုကောင်းပါတယ်ဘာလို့လဲဆိုတော့သူကလေအဲ့လိုမျိုးအစားတောက်တွေတအားဆုံးတာပေါ့နော်ဒီမှာဒါမုံဆိုလည်းမျိုးစုံရှိရပေါ့နော်ဒီမှာကလေးတွက်အစားအစာဆိုလည်းတက်ရှိရပြီးတော့မြန်မာအစားအစာလေးတွေလည်းရှိရပေါ့နော်ဒါကနိုင်ငံခြားသားတွေစားတဲ့ဆလတ်လေးတွေပါဒါကတော့အချိုရည်လေးတွေပါဒါတော့မြန်မာမုံလေးပေါ့နော်မြန်မာခောက်ဆွဲလေးလည်းအစုံရှိရပေါ့နော်ဒါတော့အကြိုလေးတွေပါဒါတော့ကောက်ညင်းတုပ်လေးတွေပါ See you နောက်ဗီဒီယိုမှာပြန်တွေ့မယ်နော်လမ်းဘေးနာကကြော်လိုက်တဲ့မထိုင်နိုင်ဘူး1 2 3ကော်ဖီဆိုင်မတော့ချင်ဘူးချင်းသေးစားရဲ့ခင်လေးပါကွယ်ဟိုတယ်မှာကူကာကိုလာတော့ဖို့ခေါ်တယ်ကတ်တူစီဖို့ဝတ်နာတူမပမ်လာဘူးမွန်ချန်နဲ့နေနေရတဲ့စီချင်ဘူးမစီဒီပါဝဲစိတ်နဲ့နေမယ်ရှင်ပူလာရင်တရားဆိုင်တော့တော်ဆိုလားကိုစိတ်ကူစိတ်ငေါ်ရတဲ့နိုင်ကြည်ရဲ့ချင်များတွေ့ကြပါလေမလေးချီထိုးတော့လေတံပြန်ပြေလေချစ်ပြန်ကနေအိမ်မမုံမြောက်လုံပါလေကဘာကျစိတ်ကူရဲ့တရားရတဲ့နိုင်ပြီးလိစရမြစေရမြလာပြီကန်တရားမိမိဘိုက်ခလေးပိန်ပိန်စတာရှင်ရွယ်မလောင်ခင်ရှင်တဲ့ဖြစ်ပါမလား